Ulking Thanos ga Thanos version တွေအားလုံးထဲမှာ badass အဖြစ်ဆုံးလို့ပြောလို့ရပါတယ်။ကြမ်းလှပါတယ်ဆိုတော့ Hulk ကိုအိမ်မွေးခွေးတစ်ကောင်လို့ကျိုးနဲ့ချီမွေးထားပြီး Ghost Rider လို့ကောင်မျိုးကသူ့ရဲ့လက်တို့လက်တောင်းခိုင်းစရာကောင်လေးပါ။ကျွန်တော်တို့တွေ MCU မှာမြင်တွေ့ပြီးသားဖြစ်တဲ့ Infinity Stone 6လုံးနဲ့ Thanos ကကြမ်းတာမှန်တယ်။ဒါပေမဲ့ဒီ Thanos က King Thanos ဆိုတဲ့နာမည်နဲ့လိုက်အောင်ဩဇာတိတ်ကမှအားကောင်းတယ်ပေါ့။ Movie ထဲက Thanos က Universe တဝက်ကိုတပ်ပစ်ချင်ရတဲ့အကြောင်းရင်းက Comic ထဲကထက်ဆိုင်အများကြီးကြိုးကြောင်းစီလျော်ပါတယ်။universe ကြီးထဲမှာနေထိုင်ကြတဲ့တက်ရှိမှန်သမျှအေးအေးချမ်းချမ်းနဲ့ငမုတ်ခေါမမှုဆိုတာမရှိရလျအောင်ဆိုတဲ့ရည်ရွယ်ချက်ကရှုထောင့်တစ်ခုမှာတော့တော်တော်လေးကိုမုံမြတ်တဲ့ကိုကြိုးမငဲ့တဲ့လေးစားစရာသူရဲ့ကောင်းစိတ်တက်ပါ comic ထဲမှာတော့ Thanos ကစော်ညင်းကောင်ပါ Thanos ရဲ့ crush က Lady Death တနည်းအားဖြင့် Death လို့ပဲအများကခေါ်ကြတဲ့ cosmic entity တယောက်ပါကြုံလုံးပြောရရင် Lady Death က Death Boo ရဲ့ဆော်ပါ Death Boo ခမ immortal ဖြစ်နေလို့သူချစ်သူတည်ခြင်းတရားနဲ့မပေါင်းဖက်ရတဲ့တနာစရာကောင်းလေးပါ Thanos အကြောင်းကိုပြန်ဆက်ရရင်သူ crash လေးသူ့ကိုပြန်ကြရအောင်သူ့ကိုအထင်ကြီးအောင်စူးစမ်းပါတယ်လူသားဆိုရင်တော့ iPhone 13 clone လေးနဲ့ mirror selfie လေးဆွဲပြီး my date တင်ဒီလိုပုံလေးတွေကို caption တစ်ချောင်းလောက်နဲ့တင်ဒီလို logo လေးရဲ့နိုင်ကဈေးကြီးတဲ့ brand တစ်ခုရယ်ဆိုရင်တော်တော်လေးအထင်ကြီးခံရပြီဗျဒါပေမဲ့ lady death လို့ cosmic entity တရားကိုတော့အဲ့လိုအကွက်ရွှေလို့မရပါဘူးအဲ့တော့ Thanos စဉ်းစားတယ်တေချင်းတရားကိုအထင်ကြီးအောင်လုပ်ဖို့ဆိုတက်ရှိတွေအများကြီးကိုတေလန်းပို့ရမယ်ဆိုပြီး universe တစ်ခုလုံးကအသက်တွေကိုပိုးကြီးပန်းကြီးအနေနဲ့လိုက်တက်ပါတော့တယ်အဲ့လိုနဲ့သူဟာ universe တစ်ခုလုံးနှိပါးကိုတန်နိုင်ခဲ့ပြီး king of nothing ဖြစ်လာပါဗျ။သူ့ရဲ့ရှီမန်းချက်လည်းပြေဝပြီးမို့သူ crash လေးစီသွားဖို့အချိန်ကြပါပြီ။ death sea ကိုသွားဖို့ဆိုသူကလည်း death ဖို့လိုပါတယ်။ဒါပေမဲ့သူမသိခင်လှုပ်ဆရာအလုပ်တစ်ခုကျန်နေပါသေးတယ်။အဲ့ဒါကတော့ the fallen one ကိုရှာပြီးတက်ဖို့ပါ။ the fallen one ဆိုတာကတော့အချိန်ကသူ့စီကနေလက်မတင်လေးထွက်ပြေးသွားပြီးအသက်ရှင်ကျန်နေတဲ့ silver surfer ပဲဖြစ်ပါတယ်။ silver surfer ကသူ့အတိုင်းဆိုတန်းတော့ဆိုမနိုင်မှန်းသိလို့မျောနီယာကိုဝတ်သီးဖြစ်အောင်အချိန်ကြာကြီး train နေကြတာပါ။နောက်ဆုံးတော့ worthy ဖြစ်သွားပြီး the fallen one ရဲ့လို့ဖြစ်လာပါတယ်။အဲ့ဒီ the fallen one ကိုရင်ဆိုင်ဖို့နဲ့သူ့ကိုတတ်ဖို့အတွက်သူ့လက်ပါစီ rider ကို time zone အပိုင်းအစတစ်ခုပေးလိုက်ပြီးသူ့ငယ်ရွယ်စဉ်အတိတ်ကသူ့ကိုယ်တိုင်ကို time travel ပြီးတောခေါ်လာခိုင်းပါတယ်။အချိန်ခီးသွား Thanos အငယ်ကအဖိုးကြီး Thanos ကိုမြင်တော့အယောင်ဆောင်အောင်ဆိုပြီးတိုက်ခိုက်ပါတယ်။အဖိုးကြီး Thanos ကငါအမေနာမည်လဲမာတာပဲကွာဆိုတော့မှ Thanos အစ်စ်မှန်တီသွားပြီးတိုက်ခိုက်တာရလိုက်ပါတယ်။အဲ့ဒီအချိန်မှာ King Thanos ရဲ့နေရာကို the fallen one ကရောက်ချလာပြီးတိုက်ခိုက်တယ်။King Thanos ကလည်းပြန်တိုက်ခိုက်ပြီး Rider နဲ့ Yan Thanos ကလည်းကူပြီးတိုက်ခိုက်ပြီးတာကြောင့် The Fallen One လည်းပေါ်သွားပါတယ်။တိုက်ပွဲပြီးတော့ King Thanos ကသူ့ကိုတကူတကအနာဂတ်ကိုလက်ခေါ်ခိုင်းတာဟာကိုယ့်လက်ချက်နဲ့ကိုတည်ခြင်းလို့မှ Yan Thanos ကတည်သွားပါတယ်။ပြီးတော့တည်ခြင်းနဲ့အကြောင်းပြချက်ကလည်းစော်မှုန်နေလို့ဆိုတာကိုပါတည်သွားပါတယ်။ King Thanos ကလည်းတည်တာတော့ဒီတိုင်းအသေးမခံခြင်းလို့သူ့ရဲ့ငယ်ဘဝနဲ့သူ့သေးကိုယ်သေးတိုက်ပြီးမှတည်မယ်ဆိုပြီးပြင်ဆင်နေပါတယ်။ Yan Thanos ကမတိုက်ခိုက်ပဲနေတော့ King Thanos ကသူ့ကိုတတ်ပေးဖို့တောင်းအောင်မှပြောပါတယ်။ကျန်တဲ့ Thanos လေငါကအနာဂတ်မှာဒီလိုစမှုကောင်ဖြစ်လာမှာပါလားဆိုပြီးတော်တော်စိတ်ပျက်သွားပါတယ်။အဲဒါကြောင့် Time Stone အပိုင်းအစကိုအလစ်မှာဆွဲလူပြီးသူ့ရဲ့ original timeline ဖြစ်တဲ့အတိတ်ကိုပြန်လာခဲ့ပါတယ်။ပြီးတော့အနာဂတ်မှာအဲ့လိုစမှုကောင်လုံးဝမဖြစ်လာစေရဘူးဆိုပြီးသုံးဖြတ်ခဲ့ပါတယ်။ Thanos ရဲ့သုံးဖြတ်ချက်ပြောင်းသွားတာကြောင့်အနာဂတ်ကလည်းပြောင်းလဲသွားပြီး King Thanos ရဲ့ timeline ဟာလည်းတဖြည်းဖြည်းမိမ့်မိန်ပျောက်ကွယ်သွားပါတော့တယ်။သူ့ရဲ့နောက်ဆုံးအချိန်လေးမှာ Lady Death နဲ့တွေ့ပြီးသူ့ရဲ့ငယ်ဘဝကသူ့ကို reality ကနေပဲဖြတ်လာကြောင်းပြောပြပါတယ်။ပြီးတော့သူကပဲ Thanos ဘာလုပ်လိုက်တာလဲလို့ Lady Death ကိုပြန်မေးပါတယ်။Lady Death ကအတန်အေးလေးနဲ့ He won't know ပြန်ဖြေပါတယ်။အဲ့လိုနဲ့ Thanos လည်းဒီဝါကျွတ်လည်းမိမမရလိုက်ပဲလူပြိုကြီးဘဝနဲ့ဇက်သိမ်းသွားခဲ့ပါတယ်။ King Thanos ရဲ့ story ကတော့ဒါလေးပါပဲ။သူ့မှာထူးခဲ့တဲ့ power တွေ ability ရဲ့လို့ဘာမှမရှိပါဘူး။သူငငယ်တုန်းကထပ်ပိုကျန်းသွားတာပါပဲ။လူတွေက O line အားနဲ့လာပဲမဲ့သူနဲ့ Hulk ကတော့ O လေးကျန်းလေးပါပဲ။သူ့မှာ Time Zone အပိုင်းအစတစ်ခုရှိလို့အတိတ်ရောအနာဂတ်ရောကိုကြိုက်တယ်လို့သွားလာနိုင်ပါတယ်။ပြီးတော့ Twilight Sword ကိုလည်းအသုံးပြုပါတယ်။ဒီဓာတ်က Thor Ragnarok ထဲကစာတာရဲ့ဓာတ်ပဲဖြစ်ပါတယ်။သူ့မှာ Yan Thanos ရဲ့ ability တွေရှိတယ်ဆိုတော့အဲ့ဒါတွေကိုအချင်းချုပ်လေးပြောပြပါမယ်။နောက်မှာ Classic Thanos ရဲ့ power တွေ ability တွေကို video သက်သက်လုပ်ပေးပါမယ်။သူ့မှာ superhuman speed, superhuman agility, superhuman reflex, superhuman stamina တွေရှိပြီးသူ့ရဲ့ strength ဟာဆိုရင် superhuman level မဟုတ်ပဲ god level ပါ။သူက immortal ဖြစ်ပြီးဘာယောဂါမှမကူဆတ်နိုင်ပါဘူး။ godly strength ရှိတာမဟုတ်ပဲ magic နဲ့ပတ်သက်လို့လည်းတော်တော်လေးကျွမ်းကျင်ပါတယ်။Death Boo ကို immortal ဖြစ်အောင်ကျင်းစာတိုက်ခဲ့တာ Thanos ပါ။ဘာလို့ immortal ဖြစ်အောင်ကျင်းစာတိုက်တာလဲဆိုတော့ Death Boo မတည်မှသူ့ crush လေး Lady Death ကိုမသွားနိုင်မှာမလို့ပါ။ပြီးတော့ comic ထဲက Thanos ကတခါတလေပြန်ပါတယ်။ combat မှာလည်းဆရာကြီးပါ။ hand to hand ရောလက်နက်နဲ့ရောကျန်ပါတယ်။အကျွမ်းကျင်ဆုံးလက်နက်ကတော့ဒါပါ။ intelligence ကလည်း super genius level ဖြစ်လို့ science knowledge ရော magic knowledge ရောတော်တော်လေးပြည့်ဝတဲ့သူပါ။ okay ဒီ video ကတော့ဒီလောက်ပါပဲ။Marvel DC animated movie တွေ animated series တွေကိုမြန်မာစာတန်းထုတ်နဲ့ The Miss Telegram channel မှာမမောင်ပြကြည့်နိုင်ပါတယ်။မမကြီးတွေက lifetime ဖြစ်ပြီးတစ်ခါဝင်ထိုင်းရင်နောက်ထပ်မဲ့ကအသစ်တွေကိုလည်းဆက်ကြည့်နိုင်ပါပါ။ဘာ channel တွေရှိလဲဆိုတာနဲ့မမကြီးတွေကို video မှာဆက်ပြသွားပါမယ်။ဒါပါပဲဗျ။ Adios